အနာသိန်းစစ်ကောင်စီဟာတိုင်းသာလက်နက်ကိုင်တွေနဲ့ပြည်သူ့ကာကွယ်တပ် PDF တွေကိုလက်နက်ကိုင်လမ်းစဉ်ဆွတ်လွတ်ပြီးနိုင်ငံရေးပြည်ထနာကိုနိုင်ငံရေးနည်းနဲ့ဖြည့်ရှင်းဖို့ဆိုကာခေါင်းစဉ်တပ်ဖိတ်ခေါ်အပြီးမှာလေကြောင်းကတိုက်ခိုက်မှုပိုမိုပြုလုပ်လာပါတယ်။ဒီလိုလှုပ်ဆောင်နေတာနဲ့ပတ်သက်ပြီးနိုင်ငံရေးလေလာသုံးသပ်သူတွေလက်နက်ကိုင်တာဝန်ရှိသူတွေရဲ့အမြင်တွေသဘောထားတွေကိုစုစည်းတင်ပြပေးပါမယ်ရှင်။ကျွန်မကတော့စိတ်မစစ်ကောင်စီဟာပြီးခဲ့တဲ့စက်တင်ဘာလ26ရက်ကဒီလိုငြိမ်းချမ်းရေးအမြင့်တက်ပြီးဖိတ်ခေါ်ထားပေမဲ့လည်းနိုင်ငံအနှံ့လေးချောင်းကဘုံကျဲတက်ခိုက်တာပြင်းပြင်းထန်ထန်ပိုလုံလာနေတဲ့အတွက်အရက်သားနဲ့စစ်ဘေးဒုက္ခတွေတိုက်စုံးမှုကလည်းမြင့်တက်လာနေပါတယ်။မြောက်ပိုင်းမဟာမိတ်သုံးဖွဲ့ဖြစ်တဲ့တအန်ကိုကန်နဲ့အာရကန်တက်တော်တို့က2023ခုနှစ်အောက်တိုဘာလ28ရက်မှာစစ်စင်10 20ခုဖော်ဆောင်ခဲ့ရာကစစ်ကောင်စီဟာမြို့ပေါင်း80ဝန်းကျင်လက်လွတ်ဆုံးရှုံးထားရပါတယ်။ဒီလိုအရှုံးကြီးရှုံးနေတဲ့စစ်ကောင်စီဟာသူ့အကြက်အတဲတွေကနေရုံထွက်လို့ရအောင်တော်လိုင်းအင်အားစုတွေကိုလက်နက်ချပြီးရွေးကောက်ပွဲဝင်ဖို့ထုတ်ပြန်လာတာပါဒီလိုဖိတ်ခေါ်ရတဲ့အကြောင်းအရင်းတွေထဲမှာပါတီဆောင်ဒီမိုကရေစီစနစ်ကိုပြန်သွားနိုင်ဖို့ရွေးကောက်ပွဲလုပ်ငန်းစဉ်တွေစတင်နေပြီးနိုင်ငံသူနိုင်ငံသားတိုင်းနေရာဒေသမရွေလွတ်လပ်စွာမဲပေးနိုင်ဖို့အတွက်အရေးကြီးတဲ့လုံခြုံရေးနဲ့တည်ငြိမ်အေးချမ်းရေးဖော်ဆောင်နိုင်ဖို့ရည်ရွယ်တယ်လို့စစ်ကောင်စီကဆိုပါတယ်တော်လိုင်းအင်အားစုတွေကတော့ဒါဟာစိတ်ကောင်းချစ်ပြီးခွေးသားရောင်းတဲ့လုပ်ရဲဆိုပြီးပယ်ချကြပါတယ်လက်ရှိမှာစစ်ကောင်စီကလေကြောင်းတိုက်ခိုက်မှုနေရာအနှံ့လှုပ်ဆောင်နေတာဟာမြေပြင်တပ်အင်အားနေပါလာတာအပြင်တိုင်းသားလက်နက်ကိုင်တွေနဲ့တွန်လိုင်းတပ်တွေကိုဖိအားပေးနေတဲ့သဘောလို့နိုင်ငံရေးစီလေလာသူတွေကသုံးသပ်နေကြပါတယ်။ဒီလိုတိုက်ခိုက်မှုတွေကြောင့်စက်တင်ဘာလ1ရက်အတွင်းအရက်သားတိုက်စုံးမှုဟာ218ဦးရှိခဲ့တယ်လို့သွေးစုံဝင်ဖြတ်တောက်ရေး Black Money Campaign အဖွဲ့ကဒီလ5ရက်မှာသတင်းထုတ်ပြန်ပါတယ်။တစ်ဖက်မှာငြိမ်းချမ်းစကားကိုပြောနေပြီမလဲတစ်ဖက်မှာတော့အကြမ်းဖက်လုပ်ရက်ကိုတုံးမြင့်လှုပ်ဆောင်လာတာနဲ့ပတ်သက်ပြီးစကိုင်းတိုင်းတွေကတွန်လိုင်းတစ်ဖွဲ့ဝင်တို့ကအဲ့ဒါတော့ဟိုရှိပါဟိုငြိမ်းချမ်းစကားပြောတယ်ဆိုတာကဟိုသူတို့စတယ်ကငြိမ်းချမ်းရေးသူချင်းတို့ပြောခဲ့တာမဟုတ်ဘူးလေဟိုစပြီးအာနာတိန်နေရစပြီးတော့သူကဟိုငြိမ်းချမ်းရေးအတွက်ကိုယူရပြီးတိန်တာပါမဟုတ်တာစာကြီးဒီကတော့ဟိုဒီသူတို့သူချင်းနဲ့အာနာမရမချင်းတော့သူကသူတို့တို့ဂျင်းနဲ့ပုံနဲ့မဖြစ်မချင်းတော့သူတို့အကြမ်းဖက်နေတယ်သူတုံးနေဦးပါပဲလေဟိုဒါကတော့ငញ្ញိုင်းစကားလုံးဆိုတာဟာလေဒီသူတို့တက်ရှိသူတို့ဂျင်းနဲ့အာနာဒီနေသူတို့အာနာဒီနေအတွက်ပဲသူတို့တုံးနေတာပဲခုနလေချောင်းပြစ်တယ်ဆိုတာလေဒါပဲမှာဒီကသူတို့အာနာဒီနေအတွက်ပဲသူတို့တုံးတာဒီငញ្ញိုင်းကြီးကိုသူတို့ကစားအကွက်ထဲမှာထည့်ပြီးတော့မယ်ဆိုရင်ငញ្ញိုင်းကြီးထည့်ဆော့ပါပဲလေချောင်းကိုလည်းထည့်ဆော့မယ်ဆိုရင်လေဒီပြစ်တဲ့ဟာကိုတုံးချပြီးတော့သူတို့အာနာဒီနေတုံးမယ်ဆိုရင်သူတို့ဒီနည်းနဲ့တော့မှာပဲဒီကတော့ဟိုအရာအလုံးကသူတို့အာနာတိမြဲကြီးပဲလုပ်နေတာပေါ့ဒီငင်းချမ်းကြီးတို့ဟိုတခြားစေရေးကိစ္စတွေပေါ့ပြည်သူလူထုပေါ်သူတို့ချင်းချောက်တဲ့ပုံစံတွေရောတိုင်းသားတွေကိုဖိအားပေးနေတဲ့ပုံစံတွေရောဒါတွေအားလုံးကတော့ပြကြရဲသူတို့အာနာတိမြဲကြီးပဲသူကြီးပဲဟန်လာဒါအပြင်စစ်ကောင်စီကငင်းချမ်းကြီးဖိတ်ခေါ်ပြီးနောက်နေ့စက်တဘာလ28ရက်မနက်အစောပိုင်းမှာပဲစစ်ကောင်စီကသူတို့လက်လွတ်ထားရတဲ့လာရှုကိုလေကြောင်းတိုက်ခိုက်မှုပြုလုပ်ခဲ့ပါတယ်လာရှိုးမြို့ကိုတင်ပိုက်ထားတဲ့ကိုကန်တက်ကပြိပခါတွေဖြည့်ရှင်းရေးအတွက်တရုတ်နိုင်ငံကဂျောင်းဝင်ဆေးဆက်ပေးဖို့အမျိုးသားညီညွတ်ရေးအစိုးရ NUG နဲ့စစ်ရေးနိုင်ငံရေးပူးပေါင်းမှာမဟုတ်တလို့စစ်မြေပြင်မချဲ့တော့ဘဲချက်ချင်းအပြစ်ရက်ကတွဲဆောင်ဆွေးနွေးဖို့စက်တင်ဘာလလေကကြေညာချက်ထုတ်ပြန်ခဲ့ပေမဲ့လေစစ်ကောင်စီကဘုံကျဲတိုက်ခိုက်မှုတွေလုပ်နေတာပါဒီအကြောင်းနဲ့ပတ်သက်ပြီးစစ်ရေးနိုင်ငံလေလာသုံးသပ်သူဦးတန်းစိုးနိုင်ကအဲ့ဒါဘာကြောင့်လဲဆိုတော့သူကဒီလာရှုမှာ MNDE ဆက်လက်ပြီးမြတ်တီနိုင်အောင်နောက်လာရှုမျိုးတွေမှာရှိနေပြည်သူတွေအားလုံးလာရှုကနေထွက်ခွာအောင်သူကဒီကြောင်းထူးလေးကိုအပြင်းထန်ပြင်သုံးနေတာပါအဲ့လိုပြောတဲ့အကြောင်းကအခုသူပြင့်နေတာစည်းပြတ်မှတ်တယ်မဟုတ်ပါဘူးလူလူနေတိုင်းနဲ့ရပ်ကွက်ပြီးဖြစ်ပြီးလူလူကိုဆရာသမီးကြီးညွှန်နေတာဖြစ်ပါတယ်လာရှိုမြို့ကိုလေကြောင်းအပြင်အထံထိုးစစ်ဆင့်နေတာဟာတရုတ်ရဲ့ဖိအားပေးမှုကြောင့်ဖြစ်တယ်လို့စစ်ကောင်စီကမ်းလှမ်းတဲ့ငြိမ်းချမ်းရေးဟာလည်းဟန့်ပြတာဖြစ်တယ်လို့သူကဆက်ပြောပါတယ်။ပြီးခဲ့တဲ့စက်တင်ဘာလကနေဒီလ6ရက်အထိစစ်ကောင်စီတပ်ကလာရှိုမြို့ကို16ကြိမ်ဘုံကျဲတိုက်ခိုက်ပြီးဒေသခံ9ဦးထံမှနေတေဆုံးက56ဦးဒဏ်ရာရခဲ့ပါတယ်။စစ်ကောင်စီကဘုံကျဲတိုက်ခိုက်မှုများပြားတဲ့ဒေသတွေမှာခရီးနီပြည်နယ်လည်းပါဝင်ပါတယ်။အဲ့ဒီအကြောင်းနဲ့ပတ်သက်ပြီးကရင်နီပြည်နယ်ဂျာကာလာအုပ်ချုပ်ရေးကောင်ဆယ်အတွင်းရင်မှုနဲ့ကိုပညာကဒီကြောင်းတိုက်ခိုက်မှုတွေကတော့လှုပ်တယ်အရင်ကပိုးပို့လှုပ်လာတယ်ဒါဘာကြောင့်လှုပ်လဲဆိုတော့ဒါသူတို့လှုပ်ချင်ချင်လှုပ်တာပဲလေဒါသူတို့ကဟိုဘာလဲခုကျဲနေပြုတ်နေဆိုတာစကားကဒီလက်ရှိကျွန်တော်တို့ကမီဒီယာစကားနေဗာရယ်လို့သူကခွဲခြားတာမဟုတ်ဘူးလေညာပြည်သူရှိရဲ့ရဲရွာတွေဘာတွေလှုပ်တယ်ဆိုတာဒါသူတို့လှုပ်နေကြတာအတိုင်းသူတို့လှုပ်တာပဲလေဒါစစ်ရောက်သူမှု
โมโมจูรวนโจโมโมเล่าล่ะเนี่ยๆเล่าล่ะเลยตัวเราเนี่ยๆซ้องๆหมู่ด้วยนี่ล่ะเลยโจเราอ่ะอยู่ซ่าบาโลแล้วเราอนุญาตไหนน่ะเลยสรุปโกตะโลกะเราทีโตยตัวได้ณีจ้องใต้ไข่หมู่มากะเราเปียเปียไปบงดีใหญ่ดีสัตตะละบายหลอมมาสัตตะละบายหลอมมาเราสัตตะละมาสัตตะยะเนี่ยมาทุบไล่ตาอะยังละสัตตะยะเนี่ยทุบเลยเราก็20เนี่ยเนี่ยเราบงเจ๊ซ้าเลยแต่ย้อนไอ้บงดีอ่ะตะดันณสัตตะเนี่ยไปว่าสัตตะสัตตะยะไปจ๋าเลยเราว
ောင်းနဲ့ကရင်နီပြည်နယ်ကိုလည်းလေချောင်းကတိုက်ခိုက်တာတွေပြုလုပ်နေပါတယ်။စစ်ကောင်စီကတနိုင်ငံလုံးအတိုင်းအတာနဲ့လေချောင်းတိုက်ခိုက်မှုကိုတိုးမြင့်လှုပ်ဆောင်နေပြီးနိုင်ငံအလဲပိုင်းကိုလည်းချန်လက်မထားပါဘူး။ARR မြင့်အရှိတ်ဘက်ကမှသုံးပွင့်ဆိုင်ပုံတံတန်ရှိတဲ့မြင်းချံတောင်းတာနှထိုးကြီးမှလည်းတွန်လိုင်းတက်တွေကမြင်းချံခရိုင်အထူးစစ်စင်ရေးဆိုပြီးဩဂုတ်လ10ရက်ကစကတိုက်ပွဲဖော်ဆောင်နေတာရှိပါတယ်။အဲ့ဒီစစ်စင်ရေးကိုစစ်ကောင်စီကလေကြောင်းတိုက်ခိုက်မှုတွေလှုပ်ဆောင်နေတာပါ။စစ်ကောင်စီကတွန်လိုင်းတက်တွေကိုအဓိကတိုက်ခိုက်နေတာမဟုတ်ပဲအရက်သားတွေကိုပြစ်မှတ်ထားတိုက်ခိုက်နေတာနဲ့ပတ်သက်ပြီးတောင်းတာပြည်သူ့ကာကွယ်တပ်ဖွဲ့ဝင်တဦးကတခြားတစ်ခုကတော့ပုံမှန်ဒီတော့ဒီဘက်မှာချက်ဆောင်မှုပေါ်များလာတယ်နော်စနေပြီဆိုချက်မှုများလာပုံမှာတော့စစ်ကောင်စီကတော့တခြားကူကတော့ဟိုအမြဲတမ်းအကြီးမားလို့ပေါ့နော်အခုလည်းလုံနေတာတိုင်းပဲလူထုတွေပေါ်မှာပုံပြီးတော့မှဗောက်ဖျားတွေပုံပြီးတယ်အတော်တရားတွေလည်းပုံပြီးတော့မှအုပ်ချုပ်လာတယ်အခုနောက်ဆုံးပုံပုံဆက်စစ်ကောင်စီအမြဲအလိုက်တို့ပဲကနေခေါ်လိုက်တဲ့အခုသူတို့ကနိုင်ငံစနစ်ကိုအဲ့ဒီဟာကအနစ်တရားလို့ဝါမရှိတဲ့အပြင်သူတို့အလုပ်ဖြစ်မဲ့ပုံစံတော့လို့ဝါမရှိပါဘူးစစ်တပ်အာဏာသိမ်းပြီးချိန်ကစလို့2024ခုနှစ်ဩဂုတ်လအထိအရက်သားပြည်သူ3195ဦးသေဆုံးခဲ့ပြီးစစ်ကောင်စီရဲ့လေကြောင်းအုံပြတိုက်ခိုက်မှုတွေကြောင့်အရက်သားအစုလိုက်အပြုံလိုက်သေဆုံးရတဲ့ဖြစ်စဉ်ပေါင်း24ခုရှိခဲ့တယ်လို့ညလင်းသစ်သုတေသနအဖွဲ့အစည်းကထုတ်ပြန်ထားပါတယ် DNA ရဲ့နောက်ဆုံးရသတင်းတွေကို DNA ရဲ့ Facebook Page နဲ့ YouTube Channel တို့မှာစောင့်မျှော်ကြည့်ရှုနားဆင်နိုင်ပါတယ်ရှင်